အခုလို့ဆိုလို့တပုတ်ကတော့ဆရာဦးစံထွန်းရေးပေးတယ်ဆရာမစန်းနီလာဝင်းတင်ပေးပါတယ်အဲ့ဒါကကြတော့သူတချင်းရတဲ့ကတိုက်ထားလိုက်တယ်ရှင်အခုအသိန်းတချင်းရောဆရာဒီယာမူရေးရလို့ပြောပါတယ်အသိန်းချင်းကိုဆရာမချောစုမျိုးတင်ပေးပါမယ်၄ယောက်ကမင်းသမီး၄ယောက်ကဒီနေ့စုံတယ်ဆိုတော့ဒီနေ့ပဲတိုက်ကြမှာပေါ့နော်အသိန်းတချင်းတော့ဟုတ်ဟိုဒီဟာလေးကတော့ဟိုဘက်ဒီဘက်ကူရမှာဆိုတော့အနေတော့ rush ဖြစ်တာပေါ့နော်ဒါပေမဲ့အဆုံတို့တွေပြိတက်ကိုအကောင်းဆုံးဖြောပြမှာပါအကောင်းဆုံးဖြောပြဖို့ပဲအကုန်ပြင်ဆင်ထားကြပါတယ်ရှင်ဟုတ်အဆုံတို့မင်းသမီးရဲ့အနေနဲ့ပဲပြောမယ်နော်မင်းသမီးရဲ့အနေနဲ့ပြောအဲ့လိုမျိုးတော့ကြီးကျယ်တော့မရှိဘူးရှင်ကျမတို့အရင်တော့ဆိုရင်တော့မှကိုအဆင်ပြေတာလေးတွေကိုဝစ်ပြီးတော့လာကြတယ်အခုနောက်ပိုင်းဆိုလို့ရှင်တော့အားလုံးတွေ့ကြမှာပါကာလာလေးတွေကိုအားလုံးတိုက်မင်းနဲ့ဘဲကာလာလေးကိုအသုံးပြုမယ်ပေါ့နော်ဘဲကာလာလေးရွေးမယ်ပေါ့မင်းသားတွေနဲ့ဘယ်လိုမျိုး unity ဖြစ်အောင်လုပ်ကြမယ်ပေါ့အဲ့လိုမျိုးလေးတွေပေါ့လေအဲ့ဟာလေးတွေတိုင်မြင်ဖြစ်တယ်ပို့ပြီးတော့ဟိုစိတ်ကောက်တာစိတ်ဆိုးတာမရှိဘူးပို့ပြီးတော့နားလေကြတယ်ပို့ပြီးတော့သူဘာလုပ်ချင်လဲကိုဘာလုပ်ချင်လဲပိတ်စာရွေးရင်အောင်မှ၄ယောက်စုံတဲ့အချိန်မှာတော့ရွေးရဲကို့အမြင်ပြောရင်ဒါတင်မှာလာတာအဲ့လိုမျိုးပေါ့အားလုံးလုပ်ပြီးတော့တိုင်တိုင်မြင်နေဖြစ်သွားတော့အရင်တော့ဆိုတော့ကိုတွေဒါကြီးလည်းမကြွန့်ချင်တာပါတယ်နားမလဲတာလည်းပါတယ်ရှင့်အဲ့လိုဆိုတဲ့ခါကျတော့ဟိုကိုအစဉ်ပြေတာလေးတွေရွေးပြီးတော့ဝစ်ကြရတယ်ပေါ့နော်အဲ့လိုဆိုမင်းသမီးကရောင်လေးအသိမဆုံးရဘူးပေါ့သူတို့အစဉ်ပြေတဲ့အရောင်လေးဝစ်ခွဲကြပါဘူးအခုကကြတော့ခုနကပြောသလိုကျမတို့တွေပို့ပြီးတော့တောင်စီးလုံးလာကြတယ်ထင်တယ်ဟုတ်ဘေဘီနှစ်ခုလုံးဖြစ်နိုင်တယ်ရှင့်ဟုတ်နှစ်ခုလုံးဖြစ်နိုင်တယ်အချိန်ကလည်းလူကိုပြောင်းလဲသွားစေရပေါ့နော်အခုအချိန်တစ်ခုဖြစ်လာတဲ့ခါကျတော့လေပို့ပြီးတော့ချစ်လက်သွားတာပေါ့ဒီဖွဲ့စီကနော်အရွယ်အသက်ရွယ်အဖြစ်ဘယ်လိုလဲဆိုအသက်ရွယ်အဖြစ်ဆိုတော့အသက်ရွယ်နည်းနည်းတစ်နှစ်ထက်ကြီးလာတာနဲ့နည်းနည်းအမြင်လေးတွေကမတူကြတော့ဘူးပေါ့နော်အဲ့ဆိုဟိုဘေးနားမှာရှိကိုနဲ့အလုတ်တွဲလောက်ရမဲ့သူတွေပို့ပြီးတော့တံမိုးထားလာတယ်။ဒါပစုံတကူစာပြောတာပါ။ပို့ပြီးတော့တံမိုးထားလာတယ်။အလုတ်ကိုပို့ပြီးတော့လေးစားလာတယ်။အဲ့လိုမျိုးလေးတွေရှိရပေါ့နော်။အဲ့ဒါကြောင့်မို့မေးတဲ့အတိုင်းမှာပဲအသက်ရွယ်ကြောင့်လည်းဖြစ်နိုင်တယ်လို့အချိန်ရကြောင့်လည်းဖြစ်နိုင်တယ်။ဒီစီလုံးချင်းဆိုတာအချိန်တူတူအတွင်းမှာစီလုံးမှုဆိုတာကအချိန်အကြာကြီးစီလုံးရတာနဲ့ဆိုင်ပို့ပြီးတော့ကျစ်လက်မှုကဟိုကပူတာမှာပေါ့နော်။ဟုတ်။အပစုံဒါပြီးလို့ရှိရင်ဟိုဟာလေDDD ပါလေရုပ်အစည်းအဝေးရိုက်တဲ့ဟာလေးရှိရလေအဲ့ဗီဒီယိုလေးတကားရိုက်ပေးရမယ်ပြီးလို့ရှိရင်ဆုံးခီးထွက်မဲခီးထွက်ပြန်လာလို့ရှိရင် series တစ်ခုရိုက်မယ်ဟုတ်အဲ့တော့ပြည့်စုံခြင်းပြီးဆိုတော့ဗာပြောရမလဲဆိုတော့လူများကိုကနှစ်ယောက်ခွဲရှိရလေပုံစံတို့ group တွေမှာခင်ခင်နဲ့ပုံစံနှစ်ယောက်ခွဲရှိရဆိုတော့သူ့ရဲ့ suit down ကတော့ခင်ခင်စီမှာပြည့်မှာပါဩ group တွေမှာကမွေးနေ့ဆိုဘာမပေးကြတယောက်နဲ့တယောက်လိုက်ပဲစားကြအဲဒါပေမဲ့မင်္ဂလာဆောင်ပြီးဆိုရင်တော့ဆိုတော့စဉ်းစားထားလေးရှိပါတယ်ဟာဆိုတော့အဲ့လိုမျိုးလေးဟိုပြောနေကြတိုင်းမှာပဲဟိုပြိတက်စိတ်ဝင်စားရမယ့်အခြေအနေပေါ့စိတ်ဝင်စားဖို့ကောင်းလာပြီအခြေအနေမျိုးကြုံလာလို့ရှင်ပြောမှာပါဒီရွယ်ကဘာမှဖုံးထားစရာမလိုတဲ့အသက်ရွယ်ရောက်နေပါပြီနော်